ဤနိုင်ငံအနောက်ပိုင်းအမ်ဘာပြည်နယ်မြို့တော်ရာမာဒီမြို့မှာစက်တင်ဘာလ4ရက်နေ့ကအမည်မသိတပ်သားတွေရဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်မိသားစုဝင်9ဦးသေဆုံးခဲ့တယ်လို့ပြည်နယ်ရဲအရာရှိတဦးကပြောကြားခဲ့ပါတယ်။ဘက်ကဒမ်မြို့အနောက်ဘက်ကီလိုမီတာ130အကွာရှိရာမာဒီမြို့အရှေ့ပိုင်းဂျူဝီဘာရပ်ကွက်ကအင်တရင်ကိုစက်တင်ဘာလ4ရက်နေ့နနက်အစောပိုင်းကတနက်နဲ့ဝင်ရောက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးပစ်ခတ်မှုကြောင့်အဲ့ဒီအိမ်ကမိသားစုဝင်တွေအားလုံးသေဆုံးခဲ့တယ်လို့သတင်းရင်းမြစ်တစ်ခုကစင်ဝါကိုပြောကြားခဲ့ပါတယ်။အဲ့ဒီဖြစ်ရဖြစ်ပြီးရဲ့နောက်ပိုင်းမှာတော့အာနာပိုင်းတွေကရာမာဒီမြို့မှာညမထွက်ရအမိန့်ထုတ်ခဲ့ပြီးမြို့ဝင်ကိုပိတ်ဆို့ထားခဲ့ကတိုက်ခိုက်ရေးသမားတွေကိုလိုက်လံရှာဖွေမှုတွေပြုလုပ်နေတယ်လို့သိရပါဗျ။တိုက်ခိုက်မှုနဲ့ပတ်သက်ပြီးဘယ်အဖွဲ့အစည်းကမှဝန်ခံပြောကြားခြင်းမရှိသေးဘူးလို့သိရကြောင်းစက်တင်ဘာလ4ရက်နေ့စင်ဝါသတင်းမှာဖော်ပြထားပါဗျ။ဒီသတင်းကိုတဲဆူအောင်မှာပါတာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျမဤခိုင်ပြူပါ။